ူးဆတ်မှုရှိတော့လဲကန့်တက်ချက်ထုတ်ပြန်မှုမရှိသေးဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ယခုရက်ပိုင်းအတွင်းမှာ COVID-19 ပြည်တွင်းကူးစက်မှုပြန့်ဖြစ်လာတာကိုတွေ့ရှိပေမဲ့ COVID ကန့်သတ်ချက်တွေကိုတော့လက်တလောထုတ်ပြန်မှုမရှိသေးဘူးလို့ကျန်းမာရေးဝန်ကြီးဌာနကနေသိရပါတယ်။ဒါပေမဲ့အစိုးရဆေးရုံတွေအပါအဝင်ပုံကလေးကဆေးရုံတွေမှာလူနာကတင်အောက်ဆီဂျင်အိုးတွေကအစကြိုတင်ပြင်ဆင်မှုတွေလုပ်ထားတယ်လို့ဆိုပါတယ်။တိုင်းနယ်ပြည်နယ်တည်တည်မာတဲ့လိုအပ်ရင်ကုသရေးဆန္ဒတွေကိုထပ်မံတိုးချဲ့သွားမယ်လို့သိရပါတယ်။မြန်မာနိုင်ငံမှာအိုမီခရွန်မျိုးရိုးဗီဇပြောင်းရောဂါပိုးကိုပြည်ပကပြန်လည်ဝင်ရောက်လာတဲ့သူတွေအပြင်ပြည်တွင်းကူးစက်မှုတွေပါရှိလာတယ်လို့ကျန်းမာရေးဝန်ကြီးဌာနရဲ့ထုတ်ပြန်ကြေညာချက်အရသိရပါတယ်။ပြည်တွင်းကူးစက်မှုတွေရှိလာတဲ့ COVID-19 နဲ့ပတ်သက်ပြီးကျန်းမာရေးဝန်ကြီးဌာနမှပြောရေးဆိုခွင့်ရှိသူဒေါက်တာတန်းနိုင်စိုးက YMG ကိုခုလိုပြောပါတယ်။ပြည်ချင်းမှုရောဒီမှာကနေပြည်ချင်းမှုတွေဒီကစားမျိုးသက်တည်တာအထက်မှဝင်ရောက်လာပြီးဒီလိုမျိုးရောဂါကွင်းကျက်ဖြစ်တော့ရင်ပဲဖြစ်ဖြစ်သားမှုလေးဆန်းသက်ချက်ကတော့လောလောဆယ်တော့မရှိသေးဘူးပေါ့နော်သူကတက်တာလည်းဆယ်ကနန်းလေးတွေပဲရှိရောလေအဲ3 PR ဖြစ်တဲ့သူတွေတိတ်မတွေ့ရဘူးပေါ့နော်အခုကတော့နည်းနည်းကျွန်တော်တို့ပြောထားတဲ့အထဲမှာနည်းနည်းအနေရှိရဲ့အုပ်စုပေါ့နော်တက်ရွယ်တအားကြီးရဲ့ဒီလိုရောဂါခံရှိရဲ့လူတွေပေါ့နော်အဲ့လိုကြားထဲမှာတော့ကျွန်တော်တို့ဆုံးရှုံးရတာလေးတွေ့လာပေါ့နော်ကြောင်းလည်းကျွန်တော်တို့ကဒီယောဂကာကွယ်နည်းလမ်းတွေကိုဒါတိုင်းနာကြဖို့เนาะသူချင်းဒီအိမ်တွင်းနေရာတွေမှာ mask တန်တက်ဖို့ပေါ့เนาะအိမ်တွင်းနေရာတွေအဆောက်အဦတွင်းအများဆုံးပြုရင်းနေပြင်းနေတဲ့အခါပေါ့เนาะဆိုပြီးတော့ဒီအဆောက်အဦတွင်းပေါ့เนาะဒီနေရာတွေမှာလူနေထွက်မကောင်းတဲ့နေရာတွေမှာ mask တန်တက်ဖို့ကျွန်တော်တင်ချာတော့ပြောနေပါတယ်เนาะကာကွယ်ဆေးဆိုရင်လည်းကျွန်တော်ထပ်ဆောင်ကာကွယ်ဆေးရအခုအပိုးထပ်ဆောင်ကာကွယ်ဆေးပေါ့เนาะဒါကိုလည်း၄ချိန်ကြောင့်ဖြည့်ထိုးပေးနေရဖြစ်ပါတယ်6လထပ်ဆောင်ကာကွယ်ဆေးပြည်သူ6လပြည်သူနဲ့ကျွန်တော်တို့ရဲ့အားထိုးပေးနေပါတော့ကျွန်တော်တို့ဒီပိုထပ်ဆောင်ကြပါမယ်ပေါ့နော်ဟုတ်ပါဘူး COVID-19 ရောဂါကထပ်မံကူးစက်မှုမရှိစေဖို့အတွက်ထပ်ဆောင်ကြွယ်ဆေးအပြင်၄ချိန်မြောက်ကြွယ်ဆေးကိုပါထပ်မံထိုးနှံပေးနေပါတယ်မျိုးရိုးဗီဇပြောင်း COVID-19 ရောဂါပိုးဟာကြွယ်ဆေးရဲ့ချိန်ပြည့်ထိုးနှံထားပါကရောဂါလက္ခဏာပြင်းထန်မှုနဲ့တည်ဆုံးမှုလျော့နေတာကိုတွေ့ရပါတယ်ပြည်တွင်းမှာလက်ရှိအချိန်ထိ COVID ကူးစက်ခံထားရသူဦးရေဟာ63,448 ဦးရှိပြီးသေဆုံးသူဦးရေဟာ19,438ဦးရှိတယ်လို့သိရပါတယ်ရှင်။